မင်္ဂလာပါတပည့်တို့ မင်္ဂလာပါဆရာ မနေ့ကဆရာပေးလိုက်တဲ့အင်္ဂါတွေရပြီလား ရပါပြီ ဟုတ်ပြီအဲဆိုရင်မနေ့ကဆရာပေးလိုက်တဲ့အင်္ဂါလေးတွေဆရာကိုရွတ်ပြပါအောင်တပည့်တို့ ဖအန်ကြီးစီ ဟုတ် ဖ ပြီ အန်ခရီးစီ ဘယ်နေ့တွေ့လဲ 73ရက်နေ့ ကံက73ရက်နေ့အတွက်တရားကိုဘယ်လောက်လဲ 3,8500 3,8500ဆိုရင်တပည့်တို့မှန်တယ်ကဲဟုတ်ပြီပါဝင်တဲ့ဝန်ဆောင်မှုတွေပြောမယ်တပည့်တို့တပည့်ရင်ပြောမယ်ပါဝင်တဲ့ဝန်ဆောင်မှုတွေပြောမယ် ဆက်လေကကာကအအီလေးမော ဒီကအလို့ရတယ်လေတို့ကကြည့်ပြောတယ်ဗောနော် မဲအစီအစဉ် ဟုတ်ပြီ များပါဝင်ပြီးအဲ့လန်ညိုကိုင်းဖိုတိုစာပေတစ်တော့စာပေပါဝင်ပါတယ် ဟာတော်နေရောဟုတ်ပြီဖန်နဲ့ပတ်သက်ပြီးလက်ပတ်မဲ့နေရာဘယ်နေရာဖြစ်မလဲ ဖအန်ငါငူတောင်ဝိုင်းတောင်ချာအင်းတောင်ခရီးစီ ဟောတော်နေရောနောက်တစ်ပုဒ်ကဗာပေးတာလေနောက်တစ်ပုဒ်ကဗာပေးတာဆရာဗာပေးတာလေ တောင်ကြီးအီ တောင်ကြီးအင်းလေးပေးတာဘယ်နေ့ထွက်မှာလဲ 19ရက်နေ့ 19ရက်နေ့9လ6လပိုင်း2026မှာထွက်ရှိမယ်ခီးစရာဘိုင်းခီးတင်လေ တောင်ကြီးခီ တောင်ကြီးအင်းလေး ပေရယာ ရွာငံကလောခီးစင်ပဲဖြစ်တယ်ဟုတ်တာဟုတ်ပြီပါဝင်တဲ့ဝန်ဆောင်မှုတွေဆရာကိုပြောပါဦး ဆက်လေကကာကအင်းနေမောဂိမ်းအစီအစဉ်ကဆမ်းမဲ့အစီအစဉ်ဝင်ကြီးများပါဝင်ပြီးအလန်ညိုကိုင်းဖိုတိုစာပေတစ်တော့စာပေပေါင်းပါ စားတော့စီဘယ်နဲ့ပါဝင်မလဲ ဘုန်းနဲ့ပါဆရာ မှားတယ်ဘယ်လိုလဲအဲ့ဒါလက်ဖြတ်စားတော့စီရင်ရှင်းနေရန်ကုန်အသွားညစားအပြန်ညစားမပါဘူးမှတ်ထားကြီးကဲနောက်တစ်ယောက်မေးမယ်နော်ဖာကူငါကူတောင်ဝိုင်းတောင်နဲ့ကြာရင်တော့ခီးစင်ကစားတော့စီဘယ်နဲ့ပါဝင်မလဲ 6ရက်ပါအောင် ဟာလာမှန်လို့တစ်ချက်ရိုက်တယ်မှန်လို့တစ်ချက်ရိုက်တယ်ကဲအဲဆိုရင်ဘယ်နေ့ထွက်မှာလဲခီးစင်က73ရက်နေ့ထွက်မယ်73ရက်နေ့ဖာခီးစင်က73ရက်နေ့ဘယ်နှလပိုင်းလဲ 6လပိုင်း2026 မှန်သွားပြီတောင်ကြီးကဘယ်နေ့ထွက်မလဲ 19ရက်6လ2026 ကဲအဲဆိုရင်ဆက်သွယ်ရမယ့်ဖုန်းနံပါတ်တွေကဘယ်ဖုန်းနံပါတ်တွေလဲမရသေးဘူးဆက်သွယ်ရမယ့်ဖုန်းနံပါတ်တွေမရတယ်ပြောလွတ်ပြောမယ် 3မြကို985နှစ်955ခုနှစ်3ည လွတ်ရပြီလားဖုန်းနံပါတ်တွေလွတ်ရပြီလား ရပါပြီ လို့ဆိုတမ်းမအောင်ဖုန်းနံပါတ်တွေ ကြည့်ဆိုလို့ရ ရတယ်ဆိုပြီး ကိုရှင်းနိုင်လေဘာတော့ဘုန်းကြီး ကိုနေလားတယောက်ရှင်းလားဖုန်းနံပါတ်ပြန်ပြော09 ပညာကို985နှစ်93လုံး9နှစ် ဟုတ်ပြီ 3ညကို9လနှစ်6နှစ်6ခု3 3 လုံး ချိန်ယူစမ်း3ချိန်ယူစမ်းဆက်သွယ်ရမယ့်ဖုန်းနံပါတ်လို့ယူသား 3ညကို985နှစ်93လုံး9နှစ်3ညကို9လနှစ်6နှစ်6ခု3လုံး နောက်တစ်ချိန်ထပ်ယူ တမညာကို985နှစ်93လုံး9နှစ်တမညာကို9လေးနှစ်6နှစ်6ခု3လုံး နောက်တစ်ချိန်နောက်ဆုံးဝမ်းဖို့ တမညာကို985နှစ်93လုံး9နှစ်တမညာကို9လေးနှစ်6နှစ်6ခု3လုံး ဟုတ်ပြီတော်ပြီတပည့်တို့နော်အဲဆိုရင်ဆရာအင်္ဂါပေးလိုက်မယ်မနက်ဖြန်တော့နော်ရေးရမယ့်ရေးရမယ့်အိမ်သာတောင်ကြီးအင်းလေးပင်ရရွာငံကလော20နဲ့ဘယ်နေ့ရက်ထွက်မလဲ6ရက်နေ့ထွက်မယ်နော်26ရက်နေ့အတွက်ကိုအိမ်သာတစ်ပုဒ်ယူရပါနော်ဟုတ်ပြီနောက်တစ်ပုဒ်နော်26ရက်နေ့အတွက်နော်တောင်ကြီးအင်းလေးပင်ရရွာကလောโอเคဒီနေ့ကတော့ဆရာတို့ကျူရှင်လေးကတော့ဒါလေးပါပဲနော်ကျေးဇူးတင်ပါတယ်တပည့်တို့နော်စာရီကျူးစားမယ်နော်